ဒီ VV တပိတ်ကပြန်ကြိုဆိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးနေတဲ့အကြောင်းအရာကအမျိုးသားပြန်လည်သစ်မြည်ရေးဘယ်လိုတိဆောက်ကြမလဲဆိုတဲ့အကြောင်းကိုဆွေးနွေးနေတာပါ ဦးကိုကြီးကတော့ပါဝင်ဆွေးနွေးသွားပြီသူပြောတာကတော့တိုင်းသားလက်နက်ကိုင်အရေးအရဖြည့်ရှင်းဖို့လိုတယ်လို့ပြောတယ်သူငင်းငင်းလမ်းစဉ်မှာလည်းတိုင်းသားလက်နက်ကိုင်တွေပါဝင်နေတယ်ဒီလမ်းကြောင်းကအတော်တန်ခီးရောက်ပြီလားရောက်ပြီလို့ပြောလို့ရပါတယ်စစ်ဖက်ရက်ဖက်ဆက်ဆံရေး OK ပြီလားစစ်ဘက်ရဘက်ဆက်ဆံရေးကတော့ကျွန်တော်ဒီပါတိတ်ရင်းနှီးကြောင်းဝင်မှုရှိတော့ကျွန်တော်မဖြစ်ချင်း2008ခြေကဥရီမှာစစ်တပ်ကဖြည်းဖြည်းချင်းပြန်ဆော့ဖို့ဥပါနေရ25ခန်းလုံးပါဝင်အစိုးရဖွဲ့မှာစစ်တပ်ကကိုစားပြည့်တဲ့အစိုးရဝင်ကြီးတွေစစ်တပ်ကဝင်ကြီးတွေပါနေတာဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘလို့နှစ်ဖက်ဆက်ဆံရေးကောင်းအောင်ဘလို့လုပ်လို့ရမလဲမျိုးသားပြန်လည်သိမြတ်ရအတွက်ကျွန်တော်ဥမာပြောချင်တာကကျွန်တော်တို့အားလုံးသိတဲ့ကိစ္စပေါ့အင်ဒိုနီးရှားဒီဇိုင်းကိုခင်ဗျားကြည့်ပါအင်ဒိုနီးရှားကစစ်အာဏာရှင်စနစ်ကနေပြီးတော့အရဖက်ဒီမိုကရေစီဆိုရတန်းတန်းတက်လာတဲ့အထိနှစ်ပေါင်းဘလောက်ကြာလဲနှစ်ပေါင်း20ကျော်ကြာပါတယ်ကျွန်တော်တို့ကအဲ့လိုဆောက်အောင်ပါလားကျွန်တော်လည်းအဲ့လိုဆောက်အောင်မဆောက်ရင်မဆောက်လို့ရှိရင်သူတို့ကစစ်သားလေစစ်သားဆိုတော့စစ်သားလိုပဲတွေးတာပဲခင်ဗျားတို့အများအားပြောနေတာပဲဆောက်ရင်စနစ်တကျဆောက်တာပဲဆောက်ရင်စနစ်တကျထုတ်တယ်သူတို့အမှတ်ခံချက်မရှိရင်သူဟာဖြစ်မှာမဟုတ်ဘူးဒါကိုကျွန်တော်ကတွန်းလဲတွန်းရမယ်တိုက်လဲတိုက်ရမယ်တိုင်းပြည်ကိုမျက်နှာမူလိုက်မယ်လူထုကိုမျက်နှာမူလိုက်မယ်လူထုတွေဒုက္ခရောက်နေတယ်တန်စရာတွေရှိနေတယ်မျိုးသားပြန်လည်သိမြဲမရဘူးဟုတ်ကဲ့ဒါဆိုရင်ဒီထက်ပိုကြီးမြန်မြန်ဆော့ဖို့မကောင်းဘူးလားကောင်းတာပေါ့ပြဿနာတွေကိုအခုကျွန်တော်တို့ကကျွန်တော်ဗမာပြည်နိုင်ငံရဲ့ယဉ်ကျေးမှုအသစ်လို့ပြောပြောနေတဲ့ဟာစစ်မြပြင်းရနေပြောစစ်မြတိုက်ပွဲရနေပြောနိုင်ငံရေးစပွဲဝင်တိုက်ပွဲကိုကျွန်တော်ရောက်နေအဲ့ဒီကနေတဆင့်ပြည်သူ့ကိုမျက်နှာမူပြီးတော့ကျွန်တော်တို့သွားမယ်ဆိုလို့ရှိရင်သွားနှုတ်ကနှေးရင်နေမယ်သွားတော့သွားနေမှာပဲကျေးဇူးတင်ပါအဲ့တော့စစ်တပ်ကတကယ်နိုင်ငံရေးကနေစွတ်ခွာယုံနဲ့အမျိုးသားပြန်လည်သိမြဲရေးကိုကျွန်တော်တို့ရနိုင်မှာဆရာမပြောဘူးကောင်းတယ်အခုကျမတို့ဆွေးနွေးတာအလုံးပါဝင်ဖို့လို့ပြောတာ哦ပြီးလို့ရှိရင်အခုဖြစ်နေတဲ့2008ဖွဲ့စည်းပုံဆိုတာလည်းပြီးပါဝင်ဖို့ဆိုတာဆန္ဒပဲရှိတယ်เนาะဟုတ်ကဲ့ဆန္ဒပဲရှိတယ်ဟုတ်တယ်ရှင့်ဆိုတော့2008ဖွဲ့စည်းပုံကလည်းပြည်သူအလုံးရဲ့ဆန္ဒကိုကိုစားပြုထားတာမဟုတ်ဘူးဆိုတဲ့အခါကျတော့တကယ်တမ်းမှာနိုင်ငံတစ်ခုမှာဆိုလို့ရှိရင်ဖွဲ့စည်းပုံဥပဒေဆိုတာကတိုင်းသားပြည်သူအလုံးပြည်သူလူထုတရားလုံးကိုကိုစားပြုမယ်ဆိုတဲ့အခါကျတော့ပြည်သူလူထုတွေအလုံးကိုတကယ်ကိုစားပြုတဲ့အပံပေါ့เนาะဆိုတဲ့အခါကျခုနကပြောသလိုပဲတကယ်စစ်တပ်က20ခန်းရာခိုင်နှုန်းယူထားတယ်ဆိုတာကဒီမှာဒီမိုကရေစီနီးရဆိုလို့ရှိရင်လုံးဝမဖြစ်သင့်ဘူးဆိုတော့အဲ့ဒီအစားကျမတို့ကအမျိုးသမီးတွေပါဝင်မှုကဏ္ဍကိုဘာလို့မဖြစ်ပေးသလဲအဲ့ထက်မှကျတော့အဲ့ဒါမျိုးကျတော့မစင်စားထားဘူးစစ်တပ်ကိုကျတော့သူတို့ကိုဖယ်ထားသူတို့ဖြစ်မယ်ဆိုတဲ့သဘောထားမျိုးနဲ့အဲ့လိုမျိုးထားရတယ်ဆိုလို့ရှိရင်တော့မှပြည်သူတွေကဘယ်လိုမျိုးဆန္ဒရှိသလဲသူတို့နဲ့ဘယ်လိုမျိုးဆွေးနွေးပြီးတော့မှဒါမျိုးကတဖြည်းဖြည်းနဲ့ရော့ကျကျမတို့ကတော့အဲ့ဒါကတော့ဖြစ်ကိုမဖြစ်သင့်ဘူးလို့တော့ကျမတို့ကယုံကြည်ထားတယ်ရှင်ဒါပေမဲ့ဘယ်လိုလုပ်ရမလဲဆိုတာတော့ကျမတို့မသိဘူးမသိဘူးဆိုတာကျမတို့ရဲ့အတန်ကအဲ့ဒီဖွဲ့စည်းပုံအခြေခံပုံတွေထဲမှာပါကိုမပါနေတဲ့ခါကျတော့ဒါကိုဘယ်လိုလုပ်ရရင်ကောင်းမလဲဘယ်လိုလုပ်မလဲဒါပေမဲ့တကယ်တမ်းပြန်ပြောချင်တာကတော့တကယ်တောင်းဝန်ရှိတာကအစိုးရမှာတောင်းဝန်ရှိပါတယ်ဘာကြောင့်လဲဆိုတော့ပြည်သူတွေလည်းအားလုံးရဲ့ပါဝင်မှုကိုရရှိဖို့ကိုလည်းတွန်းအားပေးနိုင်လာသူတို့ပါပဲဖြစ်အောင်လုပ်နိုင်တာလည်းသူတို့ပါပဲအစိုးရမှာတောင်းဝန်ရှိတာပေါ့အစိုးရလုပ်ရမှာပေါ့ဒါပြောလို့လွယ်တယ်ဆွေးနွေးပွဲတိုင်းမှာဒါမျိုးကတိတ်မခက်ခဲဘူးဒါကခုနပေါ်ဆွေးနွေးသူတယောက်ပြောတာမျိုးသားပြန်လည်သိမြဲပြောရင်ဒီတိုင်းပြည်လုံးမပြောပါနဲ့ကိုမွန်ပြောပါအောင်ကင်းယုံပြောပါအောင်မွန်မာတော်မှနှစ်ဖွဲ့သုံးဖွဲ့ကွဲနေတာပဲမဟုတ်လားကင်းမာတော်မှနှစ်ဖွဲ့သုံးဖွဲ့ကွဲနေတာပဲမဟုတ်လားဒါဘာကြောင့်ကွဲလဲလွန်ခဲ့တဲ့နှစ်တစ်ပေါင်းနှစ်ထောင်ကစွန်စုဆိုတဲ့စစ်ပါရကူရှိတယ်စွန်စုပြောခဲ့တဲ့အမိတ်မှတစ်ခုရှိတယ်စစ်ကိုကြာရှည်လေးမြင့်ဆွဲပြီးတော့မတိုက်နဲ့တဲ့စစ်ပွဲကကြာရှည်လာပြီဆိုရင်မကောင်းတဲ့အကျိုးဆက်တွေပဲပေါက်ဖွားလာတယ်တဲ့ကျွန်တော်ပြည်သူစစ်ကအနှစ်ပေါင်း60ကျော်လေတော့တိုင်းပြည်ကြိုးကျသွားပြီကျွန်တော်တို့ကဥမာကရင်ဆိုပါတော့နှစ်ပေါင်း60ကျော်တိုက်လာခဲ့ခါကျတော့အဲ့ဒီထဲမှာအခုနပြောရတယ်ပန်းလဲပန်းနေပြီအဲ့ထဲမှာလည်းအမြင်မျိုးကိုတော့ကရင်ထဲမှာလည်းပဲ့ထွက်တာပေါ့နော်ကို့အမျိုးသားအတွင်းမှာကိုပြန်လဲပြီးတော့အမျိုးသားပြန်လဲတင်မြေကြီးကိုတိဆောက်နေရတယ်တိုင်းပြည်လုံးအနေနဲ့တိဆောက်နေကျွန်တော်တိုင်းပြည်ကြေမွတ်ပျက်စီးတယ်ဆိုတဲ့ဇာတ်ကိုကျွန်တော်ပြောအဲ့ဒါကိုပြောတာပဲကျွန်တော်တော့ပြန်ပြီးတော့ကုစားရမယ်မွန်လဲကွဲနေရပါမှာဒါကကွဲတော့ခံယူချက်ကွဲလာတော့ကွဲလာခံယူချက်ပေါ့နော်ဒါတစ်ဖက်နှစ်ဖက်ကွဲတော့ဒါရံဘက်ကွဲတာပေါ့ဗျနော်သူကလက်နဲ့ကိုင်တယ်သူတို့ကအထဲမှာလှုပ်တယ်ညီမကြတူတူပဲဒါရံဒါရံဘက်ပတိပခမဟုတ်ဘူးဆိုတော့အလုံးကလည်းပြင်းပြင်းဆက်ဝိုင်းတစ်ခုလုံးကိုကြည့်ပါနဲ့ကို့အထဲဘက်ကိုကြည့်ပါအောင်ဆိုရင်ဘယ်လိုပြန်ပြောလဲဒါကွဲတာမဟုတ်ပါဘူးသူတတ်တတ်နိုင်တဲ့အမျိုးသားရေးတော်ဝင်ကိုသူတတ်နိုင်တဲ့နေရာမှာသူထမ်းဆောင်ကြရတယ်ဥပမာကွဲတာမဟုတ်ဘူးမတူဘူးနဲ့ကိုင်တော်နာမှာပဲဒီတာကျွန်တော်တို့ပန်းနိုင်ရမယ်ဆိုတော့ယုံကြည်ခြင်းနဲ့သွားတဲ့ဖွဲ့စည်းဒါပေမဲ့ပြည်တွင်းနိုင်ငံရေးပါတီကပြည်တွင်းမှာလည်းကျွန်တော်ဒီမိုကရေစီနည်းအဖြစ်တခြားဆွာကံနည်းဖြစ်ပေါ့နော်ဟိုတရားဝင်နည်းနဲ့တိုက်ပွဲဆက်ဝင်လို့ရမယ်လို့ဟိုခိုင်ခြင်းနဲ့သူကပြည်တွင်းမှာလုပ်တာဒါလည်းဒါမှမဟုတ်ရည်မှန်းချက်နှလုံးသားတင်းချင်းကတော့တူပဲဟိုတိုက်ပွဲဝင်နဲ့ဒီပြည်ခါပဲကွာကျေးဇူးတင်ပါအဲ့တော့ကျွန်တော်တခုစဉ်းစားလိုက်ခုနဒီမိုကရေစီတွင်ကွမြောက်ရေးကိုသွားတဲ့နေရာမှာဒီ
ตําดอซัวอยู่หาจักๆสุบตาบ่เนาะคุณน่ะเสียมันไม่ได้ถ้าชื่อมาเลยสิตําดอซัวตุตายามาเว้ยตุณีติเลยแต่ว่าตัวอ่ะดาก็ไม่หนีไปเนี่ยเราตะเพี้ยๆช่อมาวะลูกเปล่าล่ะเปล่าล่ะก็ 20 ปีတော့ပဲပေကာလအထိတော့မှာအဲ့တော့အင်ဒိုနီးရှားဥမာယူရဲ့အနှစ်20ဆောက်ပါဆိုရင်ဆောက်ပါလို့ပြောလေဟိုကဘာမှမပြောဘူးလေအဲ့တော့ပြန်ပဲဖွားလေကြာအဲ့တော့ပြောလိုက်ရင်ဘာဖြစ်သွားမလဲဟိုပန်းစကားနဲ့ဟောလည်းပြန်ရောက်နေတဲ့ကိုနေဖုန်းတော့ရှိတယ်အဲ့လိုပြောလိုက်ရင်ဘာဖြစ်သွားမလဲပါဝင်ဆွေးနွေးပြီးလို့ရမယ်ကျွန်တော်တို့ကပြဿနာတွေကတော့တနိုင်ငံလုံးမှာမျိုးစုံရှိနေကြတာပဲကျ
isolate ပေါ့နော်တသက်တီးကြဖြစ်နေပေါ့ကျွန်တော်ထပ်ပြောချင်တာဖွဲ့ဒီဖွဲ့စည်းပုံတရားလေးလာကြည့်မယ်ဆိုရင်ဖွဲ့စည်းပုံရအောင်စစ်တပ်က isolate မကတော့ privilege လို့ခေါ်တဲ့အခွင့်အူးကံလူတန်းသားဖြစ်နေရဗျကြာလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့သူတူနဲ့သူတို့ကငါတို့ရဲ့အောက်မှာငါတို့ကသူတို့ထက် level မြင့်နေဆိုတော့အမြင်မျိုးတွေထွန်းကားလာတယ်အဲ့ဒီဟာတော်တော်လေးကိုအရေးကြီးတယ်လို့ထင်ပါတယ်တက်မတော်ကပြဿနာရှိတာမဟုတ်ပါဘူးကျွန်တော်ထင်တာတော့တက်မတော်ကိုအခွင့်အူးကံပေးထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကပြဿနာပါကျေးဇူးပါပြည်ထောင်စုပါဝင်ဆွေးနွေးလို့ရတယ်ဒီဒီဘက်ကတရားကိုအလှည့်ပေးပါဒီကနေ့အမျိုးသားပြန်လဲတင်မြန်ရေးလမ်းကြောင်းပေါ်သွားမယ်ဆိုလို့ရှိရင်ဒီကနေ့ဖြစ်ပျက်နေတာကတော့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းရင်းနဲ့ UBWC ကနေပြီးဖော်ဆောင်နေတဲ့ငြိမ်းချမ်းရေးစာချုပ်တွေအပေါ်မှာထိုးထားတဲ့ဂတိကိုယ်တွေအပေါ်မှာသဘောတူညီမှုလိုက်နာမှုလေးစားမှုအမတန်ရေးကြည့်ပါတယ်လွန်ခဲ့တဲ့2လက3လက RCSS က PNL လို့နည်းမြေအပေါ်မှာကျူးကျော်ဝင်ရောက်သွားတဲ့ကိစ္စတွေမှာPNL ရဲ့ပြည်အောင်စုဆင့်သဘောတူဆွေးနွေးချက်စာချုပ်နံပါတ်1မှာပါတယ်မိမိတို့နယ်မြေအတွင်းကိုတခြားလက်နက်ကိုင်ဖွဲ့စည်းတွေဝင်ရောက်ပြီးစုမိုးခဲ့မယ်ကျူးကျော်ခဲ့မယ်ဆိုရင် UBWC အစိုးရအနေနဲ့သူတို့ထုတ်ဆိုထားတဲ့စာချုပ်ပေါ်မှာတာဝန်ယူမှုဆိုတာရှိပါတယ်တိုင်းရင်းသားအဖွဲ့နဲ့အစိုးရကြားထုတ်ဆိုထားတဲ့စာချုပ်ပေါ်မှာနှစ်ဖက်တာဝန်ယူမှုမှာအစိုးရအနေနဲ့ဖြစ်ပေါ်လာတဲ့ပြဿနာတွေပေါ်မှာတာဝန်ယူမှုတာဝန်ခံမှုမရှိပါဘူးအလားတူပဲတိုင်းရင်းသားအဖွဲ့ချင်းချင်းကြားမှာလည်းထုတ်ဆိုထားတဲ့စာချုပ်တွေအပေါ်မှာတစ်ဖွဲ့နဲ့တစ်ဖွဲ့လေးစားလိုက်နာဘူးရှိဖို့လိုပါတယ်ဆိုတာကျွန်မဆွေးနွေးချင်ပါတယ်ကျေးဇူးတင်ပါတယ်ပြုံးမင်းချင်းအောင်ဖြည့်ပေးလို့ရမှာဒီစာချုပ်တွေရဲ့လေးနက်မှုပေါ့အစိုးရတာဝန်ယူတာဝန်ခံမှုအပိုင်းပေါ့တာဝန်ခံနိုင်ဖို့ဆိုရင်အစိုးရကိုတိုက်ရိုက်ပြောရမှာပေါ့ထောက်ပြရမှာပေါ့အခုဒီစီစဉ်ရနေတော့စပြောယူပေါ့ဟုတ်ကဲ့ပြုံးမင်းချင်းအောင်ပါကူညီလို့ရမှာဟာစွမ်းဆောင်ပေးနိုင်မှာနေကတော့တွေ့တဲ့အခါကျရင်ပြောပြလို့ရတာပေါ့ကျွန်တော်ဥမာတစ်ခုပြောပြမယ်လေကျွန်တော်2013ခုနှစ်တုန်းကမြောက်ပိုင်းမှာကချင်မှာအကြီးကျယ်ထိုးစစ်ဆင်တဲ့အချိန်မှာကျွန်တော်ကင်ယူပထမဆုံးသွားတွေ့တဲ့အခါပဲသမရာကြီးကိုလည်းပြောတယ်ဦးစီးချုပ်နဲ့ဟိုအောင်လည်းပြောတယ်ကျွန်တော်တို့ပြောခဲ့တယ်တိုက်တွန်းတာပေါ့ဗျမေတ္တာရခံတယ်ကျွန်တော်တိုင်းသားငင်းငင်းတိဆောက်တဲ့အချိန်မှာဒါမျိုးကတော့ဒီဖြစ်သင့်ပေါ့ငင်းငင်းကိုထိခိုက်တယ်ဆိုတဲ့အကြောင်းစစ်ဆင်လျှော့ဖို့အကြောင်းကျွန်တော်တို့အကြံပြုခဲ့တယ်ဒီဘက်ဖွဲ့တကားမှလည်းဆွေးနွေးတာမတွေ့ရပါဘူးတယောက်နှစ်ယောက်တော့ပါဝင်ဆွေးနွေးရင်တော့ကောင်းမယ်ထင်ပါတယ်ဘွားတယောက်လက်ထောင်တော့စစ်မှန်တဲ့မျိုးသားတင့်မဲ့ရုပ်တကယ်တမ်းသွားကျင်နေဆိုရင်ဘိုလ်ချုပ်ကင်မှုကိုရှော့ချပြီးတင်တယ်လို့မြင်ပါတယ်အမ်ပေါ်ရှယ်ရင်ကဘိုလ်ချုပ်ကင်မှုကထိန်းချုပ်မှုများလာတဲ့အခါပြိပခောက်ဘိုလ်လို့တွေးမြင်လာသေးပါတယ်တိုင်းပြည်တစ်ခုရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာအခွင့်အရေးသုံးမျိုးကိုကာကွယ်ဆောက်ရှောက်ပေးရပါတယ်တိကျက်အနေနဲ့လူတူးချင်းတူးချင်းစီအကောက်ခွင့်ရတောင်ကာဝင်ဆောက်ရှောက်ပေးနိုင်လူလူရေတော်ပုံကြီးဖြစ်ပေါ်လာတတ်ပါတယ်နံပါတ်1အနေနဲ့ကတော့လူတန်းသားခွင့်ရတောင်ကာဝင်ဆောက်ရှောက်မှုမပေးနိုင်တဲ့ခါကျရင်အလုံသမားသပိတ်ကျောင်းသားသပိတ်နဲ့လယ်သမားသပိတ်တွေကိုဖြစ်ပေါ်လာစေတတ်ပါတယ်နံပါတ်3ကကျတော့လူမျိုးစုအခွင့်ရတောင်ကာဝင်ဆောက်ရှောက်မှုမပေးနိုင်တဲ့ခါကျရင်ပြည်တွင်းစစ်တွေဖြစ်ပေါ်လာစေပါတယ်ကျွန်တော်အနေနဲ့ယူဆမယ်ဆိုရင်တော့တိချက်အနေနဲ့ကတော့စစ်မှန်တဲ့ဖွဲ့စည်းပုံအခြေခံတရက်ကိုအကောင့်ထည့်ဖော်ရပါမယ်နံပါတ်1အနေနဲ့ကတော့ပြည်တွင်းငြိမ်းချမ်းရေးဒါလည်းတင့်နေတဲ့နှစ်နေတဲ့ကိုရှင်တွဲပြီးတော့အကောင့်ထည့်ပေါ်ဝိုင်းရင်တော့အကောင်ဆုံးလို့မြင်မိပါတယ်။နံပါတ်3ချက်နေရတော့တိုင်းသားလူမျိုးစုများကြီးကိုပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးများကိုအာမခံတဲ့စစ်မှန်တဲ့ Democratic Federal ပြည်ထောင်စုပေါ်ပေါ်လာဖို့လည်းအရေးကြီးပါတယ်နံပါတ်3ချက်နေနဲ့ကတော့နံပါတ်4ချက်နေနဲ့ကတော့အဖိနှိတ်ခံပြည်သူများဘက်ကရည်တည်ပေးရပါမယ်။နံပါတ်5ချက်နေကတော့နိုင်ငံတော်နဲ့လူသားလုံခြုံရေးကိုကာကွယ်ဆောက်ရှောက်ပေးရပါမယ်လို့ကျွန်တော်မြင်မိပါတယ်။ကျေးဇူးတင်ပါတယ်။တကယ်တမ်းကျတော့ခုနကညီလေးထောက်ပြတယ်မှာလည်းပါတာပေါ့လေ။ဒီဘိုးချုပ်ကံမှုတွေများနေတယ်ပြည်တိုင်းအစိုးရတွေမှာတကယ်အာဏာမရှိဘူး။လူလူကရေကောက်တင်မြောက်တဲ့ဝင်းကြီးချုပ်တွေမဟုတ်ဘူးအစိုးရဖွဲ့ခေါင်းဆောင်တွေမဟုတ်ဘူးဒီအာဏာခွဲဝေးအရင်မြစ်ခွဲဝေးဒါလည်းလောက်ရမယ်2008အခြေခံဥပဒေလည်းပြင်ရမယ်လောက်ဆရာတွေကများနေတယ်အဲ့တော့ကျွန်တော်ဘယ်ဟာစကြမလဲနောက်တစ်ခုကဒီအမျိုးသားပြည်နယ်တင့်မြတ်ကြီးပြောတဲ့အခါမှာယူဝါဒမတူတာလည်းရှိတယ်လက်ရှိမြန်မာမနိုင်ငံအခင်းချင်းကြည့်လူပုဂ္ဂိုလ်အားဖြင့်တော့ညှိလို့ရပြီလို့ထင်တယ်ရိုမန်ကြီးမောင်လည်းပြောတယ်ဒီတော့ကတစ်ဖက်တစ်ဖက်တနက်ကန်ပြီးတော့ဘဝတွေပဲချနေတဲ့လူတွေကအခုကဖတ်နေကြတယ်ခမင်းသူလူစားနေကြတယ်စကားပြောလို့ရတယ်ဆိုဒီပုဂ္ဂိုလ်အမျိုးသားပြန်လဲတင့်မြတ်ရေတော့ရပြီ။ဒီကနေတော့မူဝါဒသွားပြီးတော့တကယ်အမျိုးသားပြန်လဲတင့်မြတ်ရေရအောင်
ကျွန်တော်ဘယ်လိုလုပ်ကြမလဲဘေးအားစားကြမလဲဘာလို့တွန်းမို့လို့လဲဘက်ကဒီနိုင်ငံသားပုံခံရစားလား15လောက်စီ UPWC နဲ့ SCT နဲ့တွေ့ကြတော့မယ်ညမှာခုနှစ်ချိန်မြောက်ဒီပါစီဝေးကိုလည်းတော်တော်နည်းနည်းရက်ဖရိတ်ကလည်းရှိရှိဆွဲရှိရှိဆွဲတယ်နည်းနည်းပို့ပြီးတော့တေးစိတ်ဆွေးနွေးမယ်အနေထားရှိတယ်ကဲလို့အစဉ်ပြေရင်တော့ကဲလို့ NCA အကုန်လုံးလည်းမထိုးနိုင်ဘူးကဲလို့ဆိုတာထည့်လိုက်တယ်နော် if ကိုထည့်လိုက်ဒါတော့ကျွန်တော်ကိုနှိုက်ကဟိုမန်တိတ်ဖေးလို့ရတဲ့ကိစ္စမှမဟုတ်တာဟုတ်အားလုံးနဲ့တံတရားရှိနေစေကိုတကယ်လို့ဆိုတော့ကဲလို့ဖြစ်လာရင်တော့ဒါကဲလို့ပေါ်တူဂီတိုင်းလောစပြီဆိုရင်တော့ဒါတော့ပြည်ပြည်ပြောတော့ခေါင်းပဲပြောတက်လာရမှာတခုတော့ရှိတယ်အမှဒီလက်ရှိအစိုးရကတကယ်ဒီတံတရားနော်ဖြောင်းနိုင်အောင်တကယ်အကောင်အမှန်ကန်လေးလုတ်ပေးလိုက်ရင်ဒီတံတရားအားလုံးပဲလူလူမှရောအဲ့ဒီတိုင်းလာတယ်မှရောပြောက်သွားရင်ဒါပို့တော့ကောင်းတဲ့ကျေးဇူးတင်ပါတယ်ကြီးကင်းရောက်ပါတယ်ဒီတစ်ချိန်အောင်မြင်တော့နိုင်ငံရေးဆွေးနွေးပွဲပဲတက်လို့ရမှာပေါ့ဒါပေမဲ့တကယ်လို့ဆိုတဲ့ဟာမျိုးနဲ့စပြောတယ်ဘယ်လိုမှမသိဘူးဆရာနိုင်ငံသားဘုံကန်ပြောသလိုပဲကျွန်တော်တို့ပွဲကပြန်ဆလို့ရှိရင်အဓိကတော့ကျွန်တော်ပြောချင်တာတိုင်းပြည်ရဲ့မျက်နှာပြည်သူရဲ့မျက်နှာတိုင်းပြည်အကျိုးစီးပွားပြည်သူမျက်နှာအကျိုးစီးပွားကိုထောက်ထားပြီးတော့အာဏာပိုင်တွေရောကျွန်တော်တိုင်းရင်းသားတွေဘက်ကအဲ့စိတ်ထားကိုထားနိုင်မယ်ဆိုလို့ရှိရင်ပွဲကအောင်မြင်မယ်လို့ကျွန်တော်ပြောချင်တာပြင်ပြင်ရမယ်ရမယ်ဟုတ်ကျေးဇူးဆရာဟိုမျိုးသားပြန်လဲတိမဲရေးအတွက်စတိတဲ့ခြေလှမ်းတော့တနင်္ဂနွေလုံးတိုင်းတာဆောင်လည်းအပြည့်ရကိစ္စပါဒါကိုတော့ဟိုမဖြစ်မနေဟိုဖြတ်ရမယ် process ပဲအပြည့်ရသဘောတူညီချက်ရပြီးမှခုနပြောတော့နိုင်ငံရေးဆွေးနွေးပွဲတွေအဲ့ဒီကနေစတနင်္ဂနွေလုံးအတိုင်းတာကိုကိုစားပြုတဲ့နိုင်ငံလုံးဆိုင်ရာညီလာခံတွေအဲ့ဒီကနေလိုအပ်တဲ့အခြေခံမှုချက်မှတ်မယ်လှုပ်ရှားရှိတာကရှိတာကိုလှုပ်နိုင်ဖို့ကအပြည့်ရသဘောတူညီချက်ကအရင်ရဖို့လိုဒီကနေစဖို့ကျေးဇူးတင်ပါဆရာမတနင်္ဂနွေလုံးအတိုင်းတာဆောင်တဲ့ပြစ်ခတ်ရက်စဲလို့ရေးလို့ပြောတယ်ပေါ့နော်ဒါပေမဲ့ကျမတို့ကတနင်္ဂနွေလုံးအတိုင်းတာဆောင်တဲ့ပြစ်ခတ်ရက်စဲရေးဆိုတာဒီတိုင်းသားတွေအလုံးကနေပြီးတော့တောင်းဆိုထားတာလားကျမမသိဘူးကျမသိထားတာကကြတော့တစ်ဖွဲ့ချင်းတစ်ဖွဲ့ချင်းကတော့အပြစ်ခတ်ရက်စဲရေးလက်မှတ်ထိုးထားပြီးသားထိုးပြီးပြီဆိုလို့ရှိရင်နိုင်ငံရေးဆွေးနွေးပွဲစမယ်ဘယ်နှစ်အတွင်း၃လအတွင်းဘယ်နှစ်အတွင်းဆိုတာတွေအကုန်လုံးပါထားပြီးသားဆိုတဲ့ခါကြတော့အဲ့ဒီထဲမှာအဲ့ဒီဥစ္စာရဲ့အကျုံးဝင်မှုဆိုတဲ့သဘောဖြစ်နေတာပေါ့အဲ့ဒီမှာထိုးထားတဲ့ကိစ္စတွေကိုဆက်လက်ပြီးတော့တည်တံ့အောင်လှုပ်ဆောင်ဖို့မလိုဘူးလားလုံးတင်တယ်ပေါ့ပြီးလို့ရှိရင်အဲ့ဒီလုပ်ငန်းတွေကိုပြည်သူတွေကတော့ပြောမယ်ဒီမွန်ပြည်သက်ပါတီနဲ့အစိုးရနဲ့တိုက်ခတ်နေတာကိုမကြိုက်ဘူးပြောမှာပဲပြည်သူတွေကတော့ဘာလို့ဆိုတော့တို့ဒုက္ခတွေကြားထဲမှာတို့မနေနိုင်တော့ဘူးဆိုတဲ့အခါကျတော့တို့ပြောတာတွေကိုမွန်ပြည်သက်ပါတီကလက်ခံမလားအဲ့ဒီတော့လက်ခံတယ်ဆိုလို့ရှိရင်တော့အစိုးရနဲ့တို့ဒီပေါ့နော်ဒီပြန်လဲရင်စားစစ်ရေးကိစ္စကိုဆောင်ရွက်ဖို့တဲ့ဘယ်လိုမျိုးတို့ညှိနှိုင်းလို့ရမှာလဲဆိုတာပေါ့ပြန်လဲညှိကြစစ်ရေးဆိုတာကကျွန်တော်တို့ဒီဘက်ကကြီးပဲလိုချင်တဲ့ကိစ္စမဖြစ်နိုင်ပါဘူးလို့နှစ်ဖက်စလုံးကပေါ့နော်အောက်ကနေပြီးတော့လှုပ်ဆောင်ရမယ်ပြီးလို့ဆိုပြီးသူလည်းပါမယ်ပြီးသူလည်းဆိုအစိုးရလည်းပါမယ်တိုက်ခတ်တောက်စားပါလည်းဒီတိုင်းရင်းသားလက်နက်ကင်ဖွဲ့စည်းတွေပါမယ်ပြီးလို့ရှင်ဒီအစိုးရတွေပေါ့ဒီကတော့တော့ဆိုင်သူအားလုံးပါတဲ့ဒီဖြစ်စဉ်ကြီးကိုလှုပ်ဆောင်မယ်ဆိုလို့ရှင်ကျမတို့ပြောတဲ့အမျိုးသားရင်ကြားစီဆိုတာကတကယ်ကိုစစ်မှန်တဲ့ငင်းချမ်းမှုကိုဖော်ဆောင်နိုင်မယ်လို့ကျမယုံကြည်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဦးဆောင်ဆွေးနွေးသူ၄ဦးမှတ်ချက်စကားနဲ့သုံးသက်ပြသွားလို့ပဲကတ်တွန်းဆရာရဲ့သုံးသက်ချက်ကိုကျွန်တော်တို့ကြည့်ကြရအောင်ဗျာအမျိုးသားပြန်လဲတင့်မြက်ရေးဟာသွားတော့သွားနေကြသွားတော့သွားနေအဲ့ဒါဘယ်နာရောက်နေမှကျွန်တော်မသိကျွန်တော်စောင့်နေတယ်ကွာလေပင်ရှိနေပြီအချိန်ကြည့်နေပြီအဲ့ဒါလေးပါကွေ့ကွေ့ဝိုင်ဝိုင်နဲ့သွားနေရဟုတ်ကဲ့ကျွန်တော်ဒီနေ့ဆွေးနွေးခဲ့တဲ့အကြောင်းအရာကတော့အမျိုးသားပြန်လဲတင့်မြက်ရေးကိုဘယ်လိုတိစောက်ကြမလဲဆိုတဲ့အကြောင်းကိုဆွေးနွေးခဲ့တာဖြစ်ပါတယ်အချိန်တိုင်းတာရဒီမှာပဲရရပါလိမ့်မယ်။ကျောင်းရအင်တန်ကျပြတ်ပြီးတော့ဆွေးနွေးစရာတွေအများကြီးကြံကောင်းကြံနိုင်ပါလိမ့်မယ်။ဆက်ပြီးဆွေးနွေးစရာလိုတယ်ဆိုရင်တော့ကျွန်တော်တို့ DVB debate ကို Facebook မှာ share ပြီးတော့ဆက်လက်ဆွေးနွေးလို့ရပါတယ်။မှတ်ချက်တွေရေးလို့ရပါတယ်။ပြောချင်တာတွေဆက်ပြောလို့ရပါတယ်။ DVB debate ကိုပြန်ပြီးတော့ကြည့်ချင်တယ်ဆိုရင် dvbdebate.net မှာပြန်ပြီးတော့ကြည့်လို့ရပါတယ်။ကျွန်တော်ရှိကိုစာရေးချင်တယ်အကြံပေးချင်တယ်တခုခုပြောချင်တယ်ဆိုရင် debate@dvb.no ကိုစာရေးလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ကမျိုးပါထပ်